မြန်မာရေထွက်ကုန်အိတ်ခဲပစ္စည်းတွေကို COVID-19 ရောဂါပိုးပါဝင်မှုမရှိစေရအတွက်ကိုဗစ်ကင်းစင်တဲ့လက်မှတ်ရမှသာတရုတ်နိုင်ငံကိုတင်ပို့ခွင့်ရမှာဖြစ်တယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကသိရပါဗျ။တရုတ်ပြည်သူသမ္မတနိုင်ငံအကောက်ခွန်အထွေထွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ GACC ရဲ့တောင်းဆိုချက်အရမြန်မာရေထွက်ကုန်အိတ်ခဲပစ္စည်းတွေကိုကိုဗစ်ရောဂါပိုးရှိမရှိပုံမတိကျစေဖို့RDPCR ဆက်နေစစ်ဆေးရမှာဖြစ်တယ်လို့လည်းသိရပါဗျ။သူတို့ရှိကိုဝင်လာသမျှကုန်ကြီးအဓိကတော့ဒီရေထွက်ကုန်ပါနော်။ရေထွက်ကုန်ကိုသူတို့ COVID ကဟိုအနေနဲ့မဟုတ်ဘူးပါလေ။ Rapid test kit နဲ့တော့မဟုတ်ဘဲနဲ့ RDPCR နဲ့ပေါ့နော်။အဲ့လိုရှင်းပေးရမယ်လို့သူတို့အကြောင်းဟိုစပေါ့ငါးဦးချင်းနဲ့သူတို့ညီဟိုစပေါ့နော်။ဟိုဆွေးနွေးအချိန်မှာအဲ့လိုပြောပါလေ။သူတို့ကလည်းဒီ COVID ကိုမပါစေချင်လို့ပေါ့ဒီနေ့ရမလား covid ကမပါခြင်းနဲ့ပပါရောသူတို့တိုင်းပြည်ကို covid free ပေါ့အဲ့လိုမျိုးဖြစ်စေချင်တော့သူတို့လောက်တာပါဟိုဒါကိုနိုင်ငံတစ်ခုတည်းမဟုတ်ဘူးပေါ့နော်ရေထွက်ကုန်အိခဲပစ္စည်းတွေမှာ covid ရောဂါပိုးပါဝင်တာတွေရှိခဲ့တဲ့အတွက်တရုတ်ဘက်ကအခုလိုမျိုးအာဆီယံနိုင်ငံတွေကိုတောင်းဆိုတာဖြစ်တယ်လို့လဲမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကဒုဥက္ကဋ္ဌဒေါ်တိုးနန္ဒာတင်ကပြောပါတယ်မြန်မာရေထွက်ကုန်အိတ်ခဲပစ္စည်းတွေကိုကိုဗစ်ရောဂါရှိမရှိစစ်ဆေးတာကိုအိတ်ခဲအများဆုံးရှိတဲ့ရန်ကုန်မှာလှုပ်ဆောင်မှာဖြစ်ပြီးတော့စစ်ဆေးမှုလှုပ်ဆောင်မဲ့နေရာကိုမတက်မရသေးပေမဲ့လည်းငါးလုံငန်းဦးစီးဌာနမှသာလုပ်မဲ့အနေအထားဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဆိုဒါရီကကိုလုံးမရတော့မှာပါ။အဲ့ဆိုဒီ regulation တွေကဒီ covid ပြီးတဲ့အခါကျဒီ regulation ကဟိုလိုအပ်လာပြီပေါ့နော်။သူတို့လည်းမလိုအပ်လို့ဟိုဥစားမတောင်းတာမဟုတ်ပဲနဲ့လိုအပ်လို့တောင်းတဲ့အနေထားမျိုးဖြစ်တဲ့ကြောင့်ကျွန်တော်တို့လည်းနားလည်ပေးရမှာပေါ့နော်ဒီ product ကိုတော့ကျွန်တော်တို့ဒီပုတ်ကလစ်ကအနေနဲ့ RT-PCR တလုံးဝယ်ပြီးတော့ ship ဖို့ဟိုစဉ်းစားတယ်လို့ဟိုကတော့ဒီလူကို ship ဖို့ကြတော့ကျွန်တော်တို့ခုနနိုင်ငံတော်ဟိုပါပေါ့နော်အလူရော ship ပေးပါဆိုရဟာတော့ကျွန်တော်တို့တောင်းဆိုဖို့တော့လုပ်ထားပါတယ်ပြပကိုတင်ပို့တဲ့မြမရေထွက်ကုန်အေးခဲပစ္စည်းတွေထဲမှာပင်လယ်ငါးကိုအဓိကတင်ပို့တယ်လို့သိရပါတယ်ပြပကိုတင်ဖို့မဲ့မြမရေထွက်ကုန်အိတ်ခဲပစ္စည်းတွေမှာကိုဗစ်ရောဂါပိုးပါဝင်မှုမရှိစေဖို့ငါးတိငါးချစိတ်ကန်းတွေစိတ်ယုံတွေမှာရှိတဲ့အလုံသမားတွေနဲ့ပစ္စည်းထုတ်ပို့တဲ့ဝန်ထမ်းတွေကိုကိုဗစ်ကာကွယ်ဆေးထိုးနှံပေးလျက်ရှိပါတယ်။မြမရေထွက်ကုန်အိတ်ခဲပစ္စည်းတွေပြပနိုင်ငံကိုတင်ဖို့မှုအခြေအနေဟာအကြပ်မှမရှိကြောင်းလက်ရှိမြမရေထွက်တောင်းကားတွေကိုနိုင်ငံပေါင်း45နိုင်ငံကိုနှစ်စဉ်တင်ဖို့လျက်ရှိကြောင်းအခုဗန္နာနှစ်စက်တင်ဘာလပထမအပတ်အထိရေထွက်ပစ္စည်းတင်ဖို့မှုဟာအမေရိကန်ဒေါ်လာတန်920ကျော်ရရှိထားကြောင်းသိရပါတယ်။မြန်မာနိုင်ငံရဲ့အိတ်ခဲအသားနဲ့ငါးတွေကိုပြည်ပနိုင်ငံတွေကိုတိုးမြင့်တင်ပို့နိုင်ရေးအတွက် action plan တွေရေးဆွဲနေပြီးလက်ရှိဖြစ်ပေါ်နေမှုနဲ့ရှေ့အလားအလာတွေကိုသုံးသပ်ပြီး national export strategy ကိုပါဦးစားပေးလုပ်ငန်းစဉ်တွေနဲ့အညီဆောင်ရွက်သွားမှာဖြစ်တယ်လို့အစိုးရဘက်နဲ့ပုဂ္ဂလိကဘက်ကဏ္ဍတွေကဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေပါဝင်လာမှာဖြစ်တယ်လို့လည်းသိရပါတယ်